Hello, Putu Scrapbook Beach เลยอ่ะนี่เปลี่ยนเลยจูโซบาเลยရှင်ဒီနေ့မနက်စောစောနိုးတော့အပြင်ထွက်ပြီးမနက်စာသွားစမယ်ဒီဆိုင်လေးကချင်းမိုင်ရောက်လို့မနက်စာကိုပူစားလေးစားကျင်နေဆိုရွေးသွင်းတဲ့ဆိုင်လေးထဲမှာပါတယ်။အစားတောက်လည်းစားလို့ကောင်းတယ်။ပိုးရှင်းများတယ်။ဆိုင်နာမည်လေးကို comment မှာရေးပေးထားမယ်။ချင်းမိုင်ရောက်ဖြစ်ခဲ့ရင်သွားစားကြည့်ပါဦးနော်။ဖြူတုပ်နဲ့တစ်တုပ်ကိုရေချိုးပေးဖို့ spa မှာ booking တင်ထားတယ်။ဆိုတော့အိမ်ပြန်ပြီးသွားခေါ်လိုက်ပါဦးမယ်။ရေချိုးပြီးလို့အိမ်ပြန်ရောက်ပါပြီရှင်အခုပဲရေချိုးပြီးလာမျက်ချင်းနဲ့ဖြစ်နေပြန်ဖြူတုပ်ကတော့သူ့ပကတ်ပေါ်မှာချင်းနေညနေဖက်ပိုက်စာလာလို့မာယာမောမှာဟော့ပော့သွားတောက်ပါမယ ဒီနေရာလေးကချင်းမိုင်ရဲ့မြို့ထဲပေါ့နင်မန်းလို့ခေါ်တယ်ချင်းမိုင်ရဲ့အသင်းနှလုံးလို့လည်းတင်စားပြီးပြောကြပါတယ်ဒီနေရာမှာကော်ဖီဆိုင်လှလှလေးတွေမားလှလှလေးတွေအများကြီးရှိရယ်နောက်တစ်ခေါက်မှပဲနင်မန်းထဲကိုအေးဆေးလိုက်ပြပါဦးမယ်ကိုရှောက်တိရှောက်လုပ်ပြီးအေးအေးတောက်ချင်လို့တော့တက်စာဝင်ဝင်လိုက်ပါဦးမယ်ကဲအင်ကျမ်းပါပြီနောက်ဘလော့ဂ်လေးတွေကိုဆက်လက်ပြီးစောင့်ကြည့်ပေးပါအောင်နော်ပူတူနဲ့အတူတူချင်းမိုင်မျိုးလေးကိုလဲပတ်ပြီးကြည့်ချင်နေဆိုရင် page လေးကို like and follow လေးလုပ်ထားဖို့မမေ့နဲ့နော် bye bye see you in the next video